တရားချစ်ခင်သူတော်စင်သူတော်ကောင်းအပေါင်းတို့နှင့်တကွကပ္ပသူကပ္ပတာတတဝအမြတ်တို့၏နေအိမ်တိုက်တာအတွင်းသို့ရွှေမိုးငွေမိုးရွာသွန်းဖြိုးစေရန်ရှိတန်တမှုအာယုံပြုလို့မေတ္တာကရုဏာရှိထားကဖြင့်ရွှေမိုးငွေမိုးရွာသွန်းဖြိုးစေနိုင်သောမဟာဝီဓဗ္ဗမန္တန်တော်ကြီးကိုရွတ်ဖတ်ပူဇော်ပေးမှာဖြစ်ပါတယ်နမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံကိစ္ဆာမိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတံပန္နောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မတရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါတိနတ္ထိမေတရဏံအညံဗုဒ္ဓောမေတရဏံဝရံဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံဓမ္မံတရဏံကိစ္ဆာမိသက္ကတောဘဂဝတာဓမ္မောတံဒိဋ္ဌိကောအဂလိကောဧဟိပတိကောဩပါနေကောပစ္စဒံဝေရိတံဘောဝိညုဟိတိနတ္ထိမေတရဏံအညံဓမ္မောမေတရဏံဝရံဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံသံဃံတရဏံကိစ္ဆာမိသုပတိပန္နောဘဂဝါတောသာဝကတံဃောဥဇုပတိပန္နောဘဂဝါတောသာဝကတံဃောညာယပတိပန္နောဘဂဝါတောသာဝကတံဃောသံမိစိပတိပန္နောဘဂဝါတောသာဝကတံဃောယတိတံသတ္တရိပုရိသယုဂာနိအထပုရိသပုဂ္ဂလာဧတဘဂဝါတောသာဝကတံဃောအာဟုနေယောဘာဟုနေယောဒက္ခိနေယောဣဇလိကရဏီယောနုတ္တရံဘုံညခေတံလောကတာတိနတ္ထိမေတရဏံအညံတံဃောမေတရဏံဝရံဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံသမာတိယိဉ္ပိသတိလံအထင်ကံပိတုတေတိတံဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံနာဇီဝိတံအန္တရာယောပိကာတုံဗုဒ္ဓတကိနာစီဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံနာညာနာအန္တရာယောပိကာတုံဗုဒ္ဓတကိနာစီဣတိနာသစ္စာဝဇေနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝဒနံဟောတုမေဒုက္ခဝဒနံ
Na ratami andarayo bi kadung buddhata kinasi Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Na bhikha andarayo bi kadung buddhata kinasi Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Daitthiya nika wadambi dhamabano vinayago Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Dadama didana gali piti bagadi nedida Bauna sandan waga gane mukham badandi datuno Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Buddha abhisa kayo binati lohida dudana Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Dada me Buddha dittha me dandayo nati labada Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Dada me dhamma dittha me dandayo nati labada Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Dada me danga dittha me dandayo nati labada Idina tissa wazina hodu me zaya mingalam Hodu me aju wadana hodu me dukha wadana Nati me dharana inyam Buddha me dharana varam Idam dharana ubbe mayikin khana vaisati Idina tissa wazina bhavadantu tadayarana Nati me dharana inyam dhammo me dharana varam Idam dharana ubbe mayikin khana vaisati Idina tissa wazina bhavadantu tadayarana Nati me dharana inyam dhango me dharana varam Idam dharana ubbe mayikin khana vaisati Idina tissa wazina bhavadantu tadayarana Siya isida nibbadane adipati mahamuni Yatha kama tantidane adipisandaratu me Mahavidabha mandando ji bali do mya bi Tadu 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 abhaya Mahavidabha mandando ji bali do mya ko yupha puzo piti nauma
မဟာဝိဒဗမန္တန်တော်ကြီးပါဠိမြန်မာနှစ်ဘာသာတို့ကိုဆက်လက်ပြီးတော့ရွတ်ဖတ်ပူဇော်ပေးမှာဖြစ်ပါတယ်ဗုဒ္ဓမြတ်စွာဘုရားကိုတရဏံကိုယ်ွယ်ရာဟု၍ကိစ္ဆာမိစိကပ်ပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုပူဇော်ထုကိုခံတော်မူထိုက်သောအကြောင်းကြောင့်လည်းအရဟံအရဟမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုတရားအလုံးစုံကိုမဖောက်မပြန်ကိုယ်တော်တိုင်သိမြင်တော်မူတတ်သောအကြောင်းကြောင့်လည်းသမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးစရဏတဆေ၅ပါးတို့နှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လည်းဝိဇ္ဇာစရဏတံပန္နောဝိဇ္ဇာစရဏတံပန္နမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုကောင်းသောစကားကိုဆိုတော်မူတတ်သောအကြောင်းကြောင့်လည်းဒုက္ခတောဒုက္ခတမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုလောက၃ပါးကိုသိတော်မူတတ်သောအကြောင်းကြောင့်လည်းလောကဝိတုလောကဝိတုမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုဆုံးမထိုက်သောတတ္တဝါတို့ကိုရှင်ကြည်အောင်ဆုံးမရာတွင်ရှင်ဘကင်းလက်မြတ်သောဂုဏ်နှင့်ပြည့်စုံတော်မူသောကြောင့်ကြောင့်လည်းအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုလူနတ်ဗျမ္မာတို့ဤဆရာဖြစ်တော်မူသောကြောင့်ကြောင့်လည်းတထာဒေဝမနုဿာနံတထာဒေဝမနုဿာနာမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုသစ္စာ၄ပါးကိုသိတော်မူတတ်သောအကြောင်းကြောင့်လည်းဗုဒ္ဓဗုဒ္ဓမြည်တော်မူပါ၏သောဘဂဝါထုမြတ်စွာဘုရားသည်ဣတိပိဣတုဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လည်းဘဂဝါမြည်တော်မူပါ၏ဣတိဣတုအဖဗံအောက်မိပါ၏မေတပိတော်အားဣညာဖယမတပသောတရဏံကိုယ်ွယ်ရသည်နတ္တိမရှိပါဗုဒ္ဓမြတ်စွာဘုရားသည်မေတပိတော်ဤဝရန္တရဏံမြတ်သောကိုယ်ွယ်ရပါသည်ဣတိနာသစ္စာဝဇေနဣမံကံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းဓမ္မတရားတော်မြတ်ကိုတရဏံကိုယ်ွယ်ရာဟု၍ကိစ္ဆာမိစိကပ်ပါ၏ဘဂဝါတော်မြတ်စွာဘုရားသည်ဓမ္မောမဘုနိဗ္ဗာန်ဓမ္မခံပရိယ7ပါးသောတရားတော်မြတ်ကိုသက္ကာတော်ကောင်းစွာဟောကြားတော်မူ၏ဘဂဝါတော်မြတ်စွာဘုရားသည်သက္ကာတော်ကောင်းစွာဟောကြားတော်မူသောဓမ္မောမဘုနိဗ္ဗာန်ကိုယ်တန်သောတရားတော်မြတ်သည်တန်ဒိဋ္ဌိကိုကိုယ်တိုင်သိမြင်အပ်သောတရားတော်မြတ်ပါပေတည်းဓမ္မောမလေးပါတရားတော်မြတ်သည်အဂါလိကောအခါမလင်ပဲချက်ချင်းအကျိုးပေးတတ်သောတရားတော်မြတ်ပါပေတည်းဓမ္မောလောကုတ္တရာတရားကိုပါသည်ဧဟိပတ္တိကောလာလဲရှုလဲဟုနှိုးဆော်ထိုက်သောတရားတော်မြတ်ပါပေတည်းဓမ္မောလောကုတ္တရာတရားကိုပါသည်ဩဘာနေကောပစုမိလောင်ကောင်းမိလောင်လဲငြိမ့်အောင်ပြု၍မပြုသေးပဲအရေးကြီးစွာဘာဝနာဖြင့်
စိတ်မဆွဲအောင်အမြဲဆောင်ထိုက်ပါ၏ဓမ္မောလောကုတ္တရတရားကုပါတိဝိညုဟိပညာရှင်တို့သည်ပစ္စဒံကိုယ်စီအမှန်ကုတန္တ၌ဝိရိတံဘောတိမြင်အပ်ပါပေ၏ဣတိဤသို့အဖန်ပန်အောက်မိပါ၏မေတ္တပိတောအဉ္ဉံတရားမှတပါသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိပါဓမ္မောတရားတော်မြတ်သည်မေတ္တပိတောဤဝရံတရဏံမြတ်သောကိုယ်ွယ်ရပါသည်ဣတိဤသို့အဖန်ပန်အောက်မိပါ၏မေတ္တပိတောအဉ္ဉံတရားမှတပါသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိပါဓမ္မောတရားတော်မြတ်သည်မေတ္တပိတောဤဝရံတရဏံမြတ်သောကိုယ်ွယ်ရပါသည်ဣတိနာသစ္စာဝဇေနဤမှန်သောစကားကြောင့်မေတ္တပိတောအဇယမင်္ဂလံအောင်ခြင်းမင်္ဂလာတိဟောတုဖြစ်ပါစေတည်းမေတ္တပိတောအာယုဝဒနာတတ်ရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတ္တပိတောအဒုက္ခဝဒနာချမ်းသာတိုးဝါခြင်းသည်ဟောတုဖြစ်ပါစေတည်းတံဃံတံဃာတော်မြတ်ကိုတရဏံကိုယ်ွယ်ရာဟု၍ကိစ္ဆာမိစိကပါ၏ဘဂဝါတော်မြတ်စွာဘုရား၏တာဝကတံဃောတပိတာတော်တံဃာတော်သည်သုပတိပန်တော်ကောင်းစွာကျင့်တော်မူပါပေ၏ဘဂဝါတော်မြတ်စွာဘုရား၏တာဝကတံဃောတပိတာတော်တံဃာတော်သည်ဥဇုပတိပန်တော်ဖြောင့်မတ်စွာကျင့်တော်မူပါပေ၏ဘဂဝါတော်မြတ်စွာဘုရား၏တာဝကတံဃောတပိတာတော်တံဃာတော်သည်ညာယပတိပန်တော်နိဗ္ဗာန်သို့အလုံးငါကျင့်တော်မူပါပေ၏ဘဂဝါတော်မြတ်စွာဘုရား၏တာဝကတံဃောတပိတာတော်တံဃာတော်သည်သမိစိတ်ပတိပန်တော်ယုတိထိုက်အောင်ကျင့်တော်မူပါပေ၏ယတိရန်ယာနိဣမာနိသတ္တရေပုရိသယုဂာနိအကျင့်ပုဂ္ဂိုလ်လေးစုံတို့သည်ဝန္တိဖြစ်ကုန်၏ဘဂဝါတော်မြတ်စွာဘုရား၏ဣဒာဣသောတဝကတံဃောဣတပိတာတံဃာတော်သည်အာဟုနေရောအဝိမှဆောင်ယူအပ်သောပစ္စည်းကိုခံယူတော်မူထိုက်ပါပေ၏ပါဟုနေရောဧည့်သည်လူငါဆောင်ယူအပ်သောပစ္စည်းကိုခံယူတော်မူထိုက်ပါပေ၏တက္ခိနေရောမြတ်သောအလူကိုခံယူတော်မူထိုက်ပါပေ၏ဣဇလိကရဏီယောလက်အုပ်ချီမိုးရှိခိုးခြင်းကိုခံယူတော်မူထိုက်ပါပေ၏လောကတတလောကလုံး၏အနုတ္တရတုမရှိသောပုံညက်ခေတံကောင်းမှုမျိုး၏စိုက်ပျိုးရာလည်းမြေကောင်းသပွဲဖြစ်တော်မူပါပေ၏ဣတိဤသို့အဖန်ပန်အောက်မိပါ၏မေတ္တပိတောအဉ္ဉံတံဃာမတပါသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိပါတံဃောတံဃာတော်မြတ်သည်မေတ္တပိတောဤဝရံတရဏံမြတ်သောကိုယ်ွယ်ရပါသည်ဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်မေတ္တပိတောအဇယမင်္ဂလံအောင်ခြင်းမင်္ဂလာတိဟောတုဖြစ်ပါစေတည်းမေတ္တပိတောအာယုဝဒနာတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတ္တပိတောအဒုက္ခဝဒနာချမ်းသာတိုးဝါခြင်းသည်ဟောတုဖြစ်ပါစေတည်းဒုတိတိတံကောင်းစွာဟောကြားတော်မူသောပင်စသီလ၅ပါးသောသီလကို၎င်းအထင်ခံပြီး၈ပါးသောသီလကို၎င်းတမာတိယိစောင့်တည်ပါပြီဣတိနာသစ္စာဝိဇေနာဣမံသောစကားကြောင့်မေတ္တပိတောအဇယမင်္ဂလံအောင်ခြင်းမင်္ဂလာတိဟောတုဖြစ်ပါစေတည်းမေတ္တပိတောအာယုဝဒနာတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတ္တပိတောအဒုက္ခဝဒနာချမ်းသာတိုးဝါခြင်းသည်ဟောတုဖြစ်ပါစေတည်းကိနာစိတသုံးတယောက်သောသူသည်ဗုဒ္ဓသာမြတ်စွာဘုရားရှင်၏ဇီဝိတအန္တရာယောပိအတ္တ၏အန္တရာယ်ကိုလည်းကာတုံပြုခြင်းငါနာတကမတတ်နိုင်ပါပေ
ဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အာဆယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာရှုဝဒနတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အဒုက္ခဝဒနချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းကိနာစိတဆုံးတယောက်သောသူသည်ဗုဒ္ဓသာမြတ်စွာဘုရားဤညာနာအန္တရာယောပိဉာဏ်တော်ဤအန္တရာယ်ကိုလည်းကာတုံပြုခြင်းငါနတ္တကမတတ်နိုင်ပါပေဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာတိဟောတုဖြစ်ပါစေတည်းမေတပိတော်အာရှုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းကိနာစိတဆုံးတယောက်သောသူသည်ဗုဒ္ဓသာမြတ်စွာဘုရား၏ရတမိအန္တရာယောပိရောင်ကြီးတော်၏အန္တရာယ်ကိုလည်းကာတုံပြုခြင်းငါနတကမတတ်နိုင်ပါပေဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာရှုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းကိနာစိတဆုံးတယောက်သောသူသည်ဗုဒ္ဓသာမြတ်စွာဘုရား၏ဘိက္ခာအန္တရာယောပိသွန်ဘောဇေ၏အန္တရာယ်ကိုလည်းကာတုံပြုခြင်းငါနတ္တကမတတ်နိုင်ပါပေဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာရှုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းဝိနာယေကောလူသုံးပါးတို့အားဆုံးမတော်မူသောမြတ်စွာဘုရားသည်ဓမ္မပန္နောအာယုပါလသတုထဇံဓမ္မပတ်ကိုဝန်စားနေသည်ရှိသောအနိကဝတ္တံပိတတံကြောလက်များစွာသောနှစ်တို့ပတ်လုံးလဲဒိဋ္ဌိယရွှေပြီးနိဗ္ဗာန်မဆံမယုဒီနေလိုမှုလဲတတံရှိစွာတည်နေရ၏ဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာဒုက္ခဝဒနံချမ်းသာတိုးဝါခြင်းသည်ဟောတုဖြစ်ပါစေတည်းတဓမ္မဒေသနာကာလေသူတော်ဓမ္မနှုတ်မြဟ၍ဟောကြားလျာအခါကာလ၌ပိဋ္ဌိဘာဂာတိနေတိတံဖယာထံမောင်းရှိမရောက်ပဲနောက်ဘသသည်နေရာတိညာလူအများတို့သည်ဂဂနေနေလာတာယလက်ကောင်ဝွန်ဘတ်ကောင်းကင်ရ၌ပုံနာစန္ဒီဝပုံနာတိတိပြည့်ညီတထွန်းလာပြီးဝန်ကြီးကဲ့သို့တထုနောလူနဲ့ဆရာစောမြတ်စွာ၏မုခံရောင်ကြီးရှက်ဖော်မျက်နှာတော်ကိုပတ္တန်တိမြတ်ဝန်းပေါ်တင်ဖူးမြင်ကြရကုန်၏ဧတေနသစ္စာဝဇေနဣမံသောစကားကြောင့်မေတပိတော်အားဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အားအာယုဝဒနာတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အားဒုက္ခဝဒနာချမ်းသာတိုးဝါခြင်းသည်ဟောတုဖြစ်ပါစေတည်းဗုဒ္ဓမြတ်စွာဘုရားသည်
အဘိဇာကာယောပိမကွယ်မပြသောကိုယ်လည်းရှိတော်မူ၏လောဟိတတုရဏံသွေးတော်ဤကိုစီခြင်းသည်ဝါသွေးထွက်ခြင်းသည်နတ္ထိမရှိပါဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်မေတပိတော်အဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းဘုဒ္ဓတိဋ္ဌမိဖယားမြတ်စွာ၌မေတပိတော်ဤတတ္တယုံကြည်ခြင်းသည်အဋ္ဌိရှိသဗ္ဗဒါခခသိမ့်တန်တယောယုံမတန်တရားသည်နတ္ထိမရှိဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်မေတပိတော်အဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းဓမ္မတိဋ္ဌမိတရားမြတ်၌မေတပိတော်ဤတတ္တယုံကြည်ခြင်းသည်အတ္တိရှိသဗ္ဗဒါခခသိမ့်တန်တယောယုံမတန်တရားသည်နတ္ထိမရှိဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်မေတပိတော်အာဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနံတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းသံဃတိဋ္ဌမိသံဃာတော်မြတ်၌မေတပိတော်ဤတတ္တယုံကြည်ခြင်းသည်အတ္တိရှိသဗ္ဗဒါခခသိမ့်တန်တယောယုံမတန်တရားသည်နတ္ထိမရှိဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်မေတပိတော်အဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုဖြစ်ပါစေတည်းမေတပိတော်အာယုဝဒနတရှိခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အဒုက္ခဝဒနံချမ်းသာတိုးပွားခြင်းသည်ဟောတုဖြစ်ပါစေတည်းမေတပိတော်အားအဉ္ဉံဖယမတဘာသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိဘုဒ္ဓမြတ်စွာဘုရားသည်မေတပိတော်ဤဝရံတရဏံမြတ်သောကိုယ်ွယ်ရသည်ဣတံထုံမြတ်စွာဘုရားကိုတရဏံကိုယ်ွယ်ရဟု၍ဥပေမိစိကပါ၏မေတပိတော်၌ကင်္ကာယုံမတန်တရားသည်နဝိဇ္ဇတိမရှိပါဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်တတ္တယရဏခုနှစ်ပါးမိုးတို့သည်ဘဝတန္တုရွာပါစေကုန်တည်းမေတပိတော်အဉ္ဉံတရားတော်မှတပါသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိဓမ္မောတရားတော်သည်မေတပိတော်ဤဝရံတရဏံမြတ်သောကိုယ်ွယ်ရသည်ဣတံထုတရားတော်မြတ်ကိုတရဏံကိုယ်ွယ်ရဟု၍ဥပေမိစိကပါ၏မေတပိတော်၌ကင်္ခာယုံမတန်တရားသည်နဝိဇ္ဇတိမရှိပါဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်တတ္တယရဏခုနှစ်ပါးမိုးတို့သည်ဘဝတန္တုရွာပါစေကုန်တည်းမေတပိတော်အဉ္ဉံတံဃာတော်မှတပါသောတရဏံကိုယ်ွယ်ရသည်နတ္ထိမရှိပါတံဃောတံဃာတော်သည်မေတပိတော်ဤဝရံတရဏံမြတ်သောကိုယ်ွယ်ရပါသည်ဣတံထိုတံဃာတော်မြတ်ကိုတရဏံကိုယ်ွယ်ရဟု၍ဥပိမိစိကပါ၏မယီတပိတော်၌ကင်္ခာယုံမတန်တရားသည်နဝိဇ္ဇတိမရှိပါဣတိနာသစ္စာဝဇေနာဣမံသောစကားကြောင့်တတ္တယရဏခုနှစ်ပါးမိုးတို့သည်ဘ
ဘဝတန္တုရွာပါစေကုန်တည်းယံအစိတနိဗ္ဗာန်တေအကျဉ်အလိုရှိအပ်သောအကျိုးကိုပြည့်စေခြင်း၌ဒီပတိအစိုးရတော်မူသောမဟာမုနီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ယထာကာမတန်တိန်တနေအကျဉ်လိုရှိအပ်သောတတ်ရှိခြင်းအစင်လာခြင်းကိုအားကြည့်ခြင်းဉာဏ်ပညာကြည့်ခြင်းဘုဒ္ဓကိုအနုဘောကြည့်ခြင်းတို့ကိုပြည့်စေခြင်း၌အတိပစ္စံအစိုးရသည့်အဖြစ်ကိုမေတ္တပိတော်အားတရတုပေးတော်မူပါဖရာမဟာဝိဒ္ဓဗမန္တန်တော်ကြီးပါဠိတော်နှင့်မြန်မာပြန်တွဲဆက်ရွတ်ပတ်ပူဇော်ခြင်းပြီးသာဓုသာဓုသာဓုပါဖရာ